မယောက်လာလူခွဲမောရတဲ့လူဆိုလာသူရဲ့ကိုရဲ့ကိုစားပြုမယ်ခွဲချစ်သူကိုစားအားပြုခြင်းနဲ့ခက်ကလေးတွေတည်ဆွေအခါဝဲကိုပါလိုက်တဲ့လူကြုံစကားလူပါခွဲကိုမယောက်လာလူခွဲမောရတဲ့လူဆိုလာသူရဲ့ကိုရဲ့ကိုစားပြုမယ်ခွဲချစ်သူကိုစားပြုခြင်းနဲ့ခက်ကလေးတွေတည်ဆူတဲ့အခါဝဲကိုပါလိုက်တဲ့လူကြုံစကားလူပါခွဲစိတ်တွေချောက်ချညမောင်များဝဲမိရဲ့မိမိတ်လူခွဲထွေးထွေးတိတ်ဖို့ရဲ့လေသာပရင်းမှခွဲလာရောက်ရိတ်မှုဝိညာဉ်မှာတကယ်မိအပါဝဲခုနာပါမယ်မိရဲ့မိရဲ့ခွဲဝမ်းနေစရာကြုံလို့ရဲ့ပါပြင်းမှုမှုမျက်ရည်ဆူရင်ခွဲမေမေခွဲဝမ်းနေစရာကြုံလို့ရဲ့ဘာပြင်းမှုမို့မျက်ရည်လေးဆိုရင်ခွဲဘဝသာလေးရမေကိုရဲ့လက်ဘဝလူပါခွဲချစ်သူအငူတိတ်အောင်ယူရလူပဲပေးနိုင်မယ်ဤချမ်းနဲ့ဆောင်းခါများမယ်နေမုံပြာမှခွဲနေပူရှင်ဟာတကယ်ကိုရဲ့ရင်ဝိပါခွဲသူ့ไอ้တဲ့ยาดีญาเมမိအပါဝဲလေပြေလေညင်းဟာဖြစ်ကိုရောက်လာခဲ့မယ်ဝမ်ပန်းတသာပန်းလေးများမိနှံမိရင်ခွဲဥပါပြန်ဖြစ်ပါမယ်မိသူရဲ့ကိုရဲ့ကိုစားပြုမယ်ခွဲချစ်သူကိုစားပြုခြင်းနဲ့ခက်ကလေးတွေတည်ဆူတဲ့အခါဝဲကိုပါလိုက်တဲ့လူကြုံစကားလူပါခွဲကိုမရောက်လာလူခွဲမောရတဲ့လူဆိုလာသူရဲ့ကိုရဲ့ကိုစားပြုမယ်ခွဲချစ်သူကိုစားပြုခြင်းနဲ့ခက်ကလေးတွေတည်ဆူတဲ့အခါဝဲကိုပါလိုက်တဲ့လူကြုံစကားလူပါခွဲစိတ်တွေချောက်ချညမောင်များဝဲမိရဲ့မိရဲ့မိတ်လို့ခွဲထွေးခွေသိဖို့ရဲ့လေသာပရင်းမှခွဲလာရောက်ရိတ်ကိုဝိညာဉ်မှာတကယ်မိအပါဝဲခုနာပါမယ်မိရဲ့မိရဲ့ခွဲဝမ်းနေစရာကြုံလို့ရဲ့ပါပြင်းမှုမှုမျက်ရည်လေးဆိုရင်ခွဲမိရဲ့မိရဲ့ခွဲဝမ်းနေစရာကြုံလို့ရဲ့ပါပြင်းမှုမှုမြေရည်ဆိုရင်ခွဲဘဝစလေးဟာမြေကိုရဲ့လက်ဘဝမှုပါခွဲချစ်သူအငူတိတ်အောင်ယူရလူပဲပေးနိုင်မယ်
อีจังเนี่ยสังขารมาเมนิมงจามาควยนิปุชิงหาตะเกกูเยยินมุยลากวยกูไหว้เตยาดียาเมเมอปาเวลีลีลีเนี่ยอภิกูยောက်ลาเกเมวันปังตะตาปังลีมะมีนังมียินควยกูฟ้าเพียงผิดไป